มันรู้ได้ซีอ้างสุดุโลเว้ยเลยเท่ๆมาบะซุนจောက်สุดเลยอกองซาซีสุดุเลยเสร็จเลยเป้สี40เนี่ยเสียดาป่ะเนี่ยเสียดาสุดุเสร็จเลยคนเดียวชื่อเอาละก็อมุซวยเลยอ่ะโหเฟซบุ๊กมาเมียนจ้าๆเนี่ยละสกาโลเว้ยเลยจ่าซ้องเลบี้ต่อซวยโจนกะละสวยมาเลบิ้วอืม Okay. โอเคหิ้งแช่ยอมหมดบรมศาสีเซไม่ใช่อยู่เลยだแม้บาเพลเลยสรจ้ารอปี้ยินล่ะตลอดเลยปี้ยินล่ะพี่แล้วจ้ารอวาริก็เลยเอ่อมังกะพูสุบิเมตึกอะเซไม่ปี้รอกอะแล้วตัดติปัญญามณีตาสุตลอดเวเอ่อชุติมาสุรุษิญเลยจวนจုံตลอดหิ้งนี่แช่ปิโกญีโกมองละวะเมตาเมมี่เลยจุยเอ้าจ้ารองาตะคุกุลุกยาวเห็นเนาะก้าวมั้ยลูก อ่าเนี่ยสร้างပြီးတော့ဈေးအောင်ပြစ်သွားတာကိုရောင်းနေသွားလဲလေဘယ်လိုပြောမလဲဆိုတော့ဟိုသမင်းဟဲ့ဟင်းရဲ့ရှိရင်သမင်းစားလို့ရတယ်ကွာဒါပေမဲ့တခုရှိတာဗာလဲဆိုတော့အခုခေချိန်မှာကြက်သားတွေဝက်သားတွေအာဈေးကြီးပြရတဲ့အသားငါးတွေကငါကျဈေးကိုသွားဝယ်ရမှာကွာသိမလားအခုဒီလော်ဒေါင်းကာလာကြီးတဲ့မှာကိုဗစ် 19ရဲ့ဒီဒုတိယလှိုင်းမှာကျတော့ပို့ပြီးလဲတော်လေးအချိန်ကြီးဆိုးလာတွေ့တဲ့ခါကျတော့အဲဟင်းမရှိရင်တော့မှ สาลุยาเมอจ่อละ6ชั้นเลนี่บ่อะห่าမျိုးเลนี่ลุบไปยาวเมลุเสกู้ล่ะเนี่ยยาวติดตัวล่ะกูเนี่ยเม้งอ่ะบาละจองจ่อปาเมอะจ่อเมยันทีงะปิแจปาเมนะจ่อง้านปลายีแจปาเมนะจ่อออาเบี้ยจอกจ่อปาเมนะจ่อง้านีตูจอกจ่อปาเมถ้าร่อ6ชั้นเลนี่บ่ไซต์ติสเลนี่บ่ทะมิ้นน่ะสิงถ้าอุ้มมาก็เลยสิงบ่งานีตูจอกเลโหปิชายาดาหิชิเลจ่อพี่รอทะมิ้นผู่เลนเนี่ยปู่เลนซ้าเมซุเลถ้าทะมิ้นซ้าลุผิดเลยจะตาง้าอีมาบ
Jangan leh hari malu sih lu sih leh biar gua tengah je hotel sah. Tu cepi mah. Tua ini malah tu kitchen sih aku. Di jauh gua mana hari mah itu. Okay, lalu saya lor ngah main di ngah gua ngah jenuh cepi ame. Biro mah tu orang dia pergi itu nak ni biro. Uma bahasa aja ni, buat nyasa aja ni. Uma cepi pau ni bai. Kalau pau mula di sana pau mula di hotel sana betul dah buat. Oh di Babylon di hotel malu deh sebab muda ni je ya, jangan balap pelbagai pelbagai lah solo. Cilu lu solo, lu seno option ni kali. Oh di kau cek kau mampu lah, banyak lah. Ei now mehi ni jangan cek mampu. Hotel jangan tengah ni cek mampu. Jangan tengah ni nama yang ngamiu le. Ei lu lori ada jangan ada di kau yang ni habo. Aku di ni tening ni ni solusi, seni tening ni solusi jangan hini buat ramai di hari ni. Gua seusang aku lau do marah le. Saya usang aku marah tu lepio piau mana. Saya dah lihat tu lepas ni, balas tu tangan biayi joli. Ngan biayi joli uma, cenoga. Malu dah ini dia awam suruh lepeli. Terus mah, pasal jauh suruh le, kau ngan. Apa, apa tengah ni lari hamil. Naju si tu lepas ni pesi si si. Cenoga lupa upa, tauma, yohan ni lama. Cenoga kaya dua orang kengerai lepas ni le. Ayo pesi si si ni. Aku dah di ngahbu si le. Dah agak cewa biro jaga dia luri. Lai cuci dah, ceno, dari yang ramai, ada sahaja orang cai mah bawa ni, mih cuci ni terus ya, ya dah mih dah bo, asal dah lah, ngan dah lah, cuci dah lah, ada kali juga dia luri apa tu nama sih memeh, apa yang, apa itu kah mah lekah cai, hamak kau mau buat lu, apa yang makan yang ni, oh, siwa ini lu dah le, lu dah le, terus le kau kong sahaja cina, aku, ajar, aku cuci lekah jero. Apa yang aku luar ni awal atau yang lain malah, jago dia luar. Ha, mana tergejor dia lah, bayar malah le. Mau jenar tergejor lah. Ha, tu nang aku, bila aku, jago dia luar mana aku jenar jenar yang lain. Nasi dah, bal. Nasi dah solusi me. Kau ni awal siapa lagi? Mungsuai luar. Kau ni awal siapa aku? Pasang tahu nama dia dah lama mal. Dah lihat, dah ngambil aje joli. Eh, nak tak kuah? Adik aku bawa ni solo. Tapi mengkali lecai dek. Yau cahli luji lecai. Mungkin dia jual bajang cai dale so dah ngani dua jual joli. Mungkin dia bajang cai dale, mungkin dia nenek sesak lagi saja ali. Yau cahji dia, yau cahli dia cai dale so tu jual sah shopi. Ni aja mewu. Tapi ni le salu ya le, mewu le ya le tu dah. Nampu bo, dah le. Cenawa aku lom tung dong, aku lom nasi dah di par. Dah le ngani dua jual joli. Ayah dah kalau balas cawang joru di hari gunung ale, cuci ayam, sayur ayam, warna mewu boleh. Sayur jadi lusuh, sayur malu ayam, cuci cair jadi lusuh, cuci malu ayam. Macam kerumbian ni dia luri,
ไอ้ทมิ้นซ่าตึ้งไม่ก้องซวยหลูเนี่ยดีหาลิ้นเนี่ยทมิ้นน่ะซ่ามั้ยสู้ฉิ่งๆซะๆคลิบ่ฉิ่งๆๆเลยสู้ดี5မျိုးကိုကျွန်တော်က3000ยောင်းมาတယ်5မျိုးလုံးอยู่มั้ยဆိုလို့ရှင်တော့တပြားမှမလျှော့ပေးဘူးဗောเนาะဘာလို့လဲဆိုတော့အခုဒီ5မျိုးကိုကျွန်တော်ရက်ွက်တဲ့မိုက်တော်တော်ဝဲကြတယ်ဗျအချင်းရောမယ်အချင်းချင်းကိုပတ်ပြီးတော့အဲ့တော့ဘာရသေးလဲအကုန်ရတယ်ငားကင်ဟွာကက်ကတိ2កောင်းတဲ့နောက်ကျဇလာဘီယာ2កောင်းกินပေးပါတဲ့โอเคဈေးနှုန်းဘယ်လောက်လဲမသိသေးဘူးဈေးတဲ့ကိုသွားပြီးတော့ငားဈေးပေါ်မှာမူတည်မယ်အားရတယ်ငားกินမှာလည်းမဟုတ်ဘူးပဲစပူမူกินမှာဖြစ်တဲ့အခါကျတော့ဒါပေမဲ့ဟိုပြိသက်စားခြင်းနဲ့ဆိုရင်တော့ကျွန်တော်အကောက်မှာလာဝယ်မရမှာလာဝယ်တဲ့အခါကျရင်နီးနီးဝေးဝေးပို့ဆောင်ကတော့2500ယူပါတယ်အဲကျွန်တော်ရဲ့ဒီလုပ်ငန်းလိုအပ်ခြင်းအကြောင်းရင်းဒီကျွန်တော်စာဝတ်နေရွဲ့တစ်ဖက်တလန်ဝင်ငွေရအောင်လုပ်တယ်လို့လည်းမှန်တယ်လို့ဒီအလုံးမရှိတဲ့ချိန်ကြီးမှာအလုပ်ကလေးတစ်ခုအနေနဲ့အလုပ်နေရတာပေါ့အဲကျွန်တော်ပြောချင်တာကကျွန်တော်ပစ္စည်းကောင်းကောင်းလေးတန်တန်ရှင်းရှင်းနဲ့စေတနာပါပါလုပ်ထားပါတယ်ဒီ5မျိုးကိုကျွန်တော်အခုတနေ့ကနေစနေနေ့လိုက်ပို့ကြည့်မယ်ပို့ပြီးတော့ကိုကုန်ကျစရိတ်စင်းရှိတယ်ရတဲ့ပတ်စံနဲ့နောက်ကျတော့ကားစီဖို့နဲ့ကြိုက်မှာကြိုက်ပါမလားလို့တော့ကျွန်တော်ထင်တာတဲ့စီဖို့ဖြစ်မဖြစ်ဆိုတာအဲရလာတဲ့ပတ်စံနဲ့နောက်ကျစီထဲလို့စီကုန်သွားတာပုံမှန်မူတည်တယ်အဲ့ဒါဆက်လုတ်တယ်မလုတ်တယ်ဆိုတာဒါတနေ့လာနေကြရင်စကားပြောပါလားခင်ဗျဟုတ်ဟို Facebook မှာအများနဲ့ကြားကြားနေရတဲ့စကားလိုပဲလေကြာဆုံးလေပြီးတော့ဆွဲကြိုးငကလက်ဆွတ်များအလေးပြုအခုတော့အားလုံးကုန်သွားပြီဆိုတော့ရှိတာကုန်အကုန်ဆိုတဲ့အခါကျတော့ဒါတစ်ဖက်လက်နဲ့ပေါ့ဒါမှမဟုတ်တခုရှိတာပျော်တယ်ဗျဘူးတူတာတစ်အစ်စ်ပဲအတွေ့အကြုံတစ်ပဲဒီကျွန်တော်တို့ဆိုရင်အရင်တော့ကကျွန်တော်တို့ဟိုရကူကြီးထောက်ချောက်လုပ်နေတဲ့အခါကျတော့ပတ်စံရွှင်တာပေါ့ဗျာရွှင်တဲ့အခါကျတော့ပတ်စံ3000 4000 5000ဆိုတော့ကျွန်တော်တို့တိတ်ပြဿနာမရှိဘူးဒါမှမဟုတ်ခုလိုပတ်စံမရှိတော့ဘူးစောင့်နေကြက်တဲလာပြီဆိုတဲ့အချိန်ကျတော့ဒီဟာလေးတပူး3000ရောင်းရဖို့အတွက်အာကိုဘာရီရောင်းတာလဲ page 1လဲတင်ထားပေးတယ်တင်တဲ့ဆိုအဲ့တော့သူတို့မဖတ်ဘူးသူဒါလာမေးတယ်ဗျညမလေး3000ဘာရီရတာလဲအဲ့ဒါကိုပြန်ပြောဟမ်ဟိုပုံမှာအပြည့်စုံရေးထားပြီအဲဒါမှစကူရာကကျွန်တော်ဟိုပရိသတ်ပုံမှာစိတ်မရှိလို့မဟုတ်ဘူးလေဟမ်ပြောချင်တာဒီဘူးလေးတစ်ခုရောင်းအောင်ဖို့အတွက်ဒါတော့ကျွန်တော်ဟိုခန္ဓာကိုယ်နဲ့ရင်းပြီးတော့ပင်မမတ်လို့ရတာမဟုတ်သေးဘူးနော်တကယ်တကယ်အပြင်မှာပတ်စံရှာဖို့ကြောက်ခက်တာပဲမလွယ်ပါဘူးတော်တော်မလွယ်တာပါဟုတ်ကဲ့ဟိုအနုပညာသမားတွေမှာအကောင်းဆုံးသင်ခန်းစာတစ်ခုရလိုက်တယ် COVID-19 ကဘာလို့လဲဆိုတော့မေးတာတကားလာခောက်တာမင်းတို့ဘာတွေပြင်ဆင်ပြီးပြီလဲတဲ့မင်းတို့မင်းသားတွေမင်းသမီးတွေသူတို့ကတိမ်ရာချီရနေတာလေဒါကသူတို့တက်ကပြဿနာမရှိပါဘူးဇက်ပုတ်ဇက်ရံနေကျွန်တော်တို့တကားမှ9သိန်းရ8သိန်းရ10သိန်း15သိန်းပေါ့ဗျာသူရအတန်းလိုက်ပေါ့ဓမ္မလိုက်သွားတဲ့အခါကျတော့မကတလောက်နှစ်ကားရရိုက်မယ်10သိန်းတော့မှသူတလောက်သိန်း20ဝင်နေမယ်ထမင်းဘိုးလည်းပူစရာမလိုရှူတရံကြွေးတာအဲကိုတည့်ရဘာလို့မလဲဆိုတော့ကိုစားကျင်သားတောက်ကျင်တောက်ကားစီဘူးဒါပဲကုန်တဲ့ခါကျတော့လက်ထက်မှာပတ်စံရှိနေတာကျတော့ AC ပဲမှာဘာမှလုံစားမလိုပါဘူးကွာကိုကကိုထင်တာအခု COVID-19 ကမေးပြီမင်းတို့ဘာလုပ်ထားပြီလဲလို့မေးတော့မဖြေနိုင်တော့ဘာကြောင့်ဘာမှမလုပ်ရသေးဘူးအခုဒါကြီးကဘလောက်ကြာမယ်ဆိုတော့ဘူးမှမပြောနိုင်ဘူးအဲ့တော့ဟုတ်ပြီဒီဟာကြီးကတော့ကျွန်တော်ထင်ပါတယ်အချိန်ကာလတစ်ခုကြာသွားရင်တော့ပြီးသွားမှာပါပြီးသွားတဲ့အခါကျရင်တော့အကောင်းဆုံးသင်ခန်းစာကတော့ကြည်ကြည်သေးသေးလုပ်ငန်းတခုတော့လုပ်ထားသင့်ပြီလို့ဒါကျွန်တော်အဲ့လိုပဲကျွန်တော်သဘောပေါက်တယ်ဗျာကျွန်တော်ချစ်ကြတဲ့ပရိသတ်တွေရောကျွန်တော်ကနေအရင်လေးစားတန်ဖိုးထားတဲ့ပရိသတ်ကြီးအားလုံးအဲကျွန်တော်ဒီဟာကိုဒီချစ်လူလူပလို့ကြည့်ဆိုပြီးတော့ကျွန်တော် Facebook မှာကျွန်တော်အမြင်နဲ့စာရေးရေးပလို့ကြည့်ပလို့ကြည့်ဆိုအမြင်နဲ့ခံခံရေးရတော့ဒါလေးကိုပလို့ကြည့်လို့အဲကျွန်တော်နာမည်ပေးပြီးတော့ကျွန်တော် page တစ်ခုထောင်ပါမယ်လို့ဆိုတော့ကျွန်တော်ချစ်လူလူဆိုတဲ့ Facebook account မှာရောင်းနေပါတယ်ဒီကျွန်တော်ရဲ့ဒီအကျော်လေး၅ဘူးနဲ့နောက်ကျကြိုက်တဲ့ရဟင်းလျာများကိုဟိုတယ်စာတွေပေါ့နော်မယူစားသုံးနေတယ်ဆိုလို့ရှိရင်ဖုန်းနံပါတ် 3995398389 ကိုမယူဆက်သွယ်ဝယ်ယူနိုင်ပါတယ်ခင်ဗျာနောက်တစ်လုံးကျတော့39ကိုဖုန်းနံပါတ်တော့မေးတယ်39 9844 8383ကိုဆက်သွယ်မယူသုံးဆောင်နိုင်ပါတယ်ခင်ဗျာဟုတ်ကဲ့